High blood pressure, hypertension High and saturated fat ka tuiru pisiwa. Say pisi muha, lura de pulain, ten nalone tuijori po pintan pea musiwa. Nalone tuijo pe yoga pinain the loo, joke, nalone jetan toanine. Leapsha dale, chimi pilanine. American lumio toyama, teoga, tuirune pata de pedana sine de elu, American jamai pwea suit hawale. Tuiroa atante lutatama pipare. Sodium 100 milligram แทปูมะณีราจอกตุยรู้กูซู้สิบาละตะมัดตองซาเนโซเดียมซอดแอนด์โซเดียมซาเนโซเดียมโตเวตองมีเมตะคุเนตะคุไม่จูบาอูซาเยดารุเบรานามเอกโซเดียมคลอไรด์ဖြစ်ပါတယ်တဘာဝမှာအများပြတွေ့ရတတ်တဲ့ခရစ်စတယ်ခရစ်စတလိုက်ကွန်ပေါင်းဖြစ်တယ်ဆိုဒီယမ်ကတော့မင်နရယ်ဖြစ်ပြီးစားထဲမှာတွေ့ရတတ်တဲ့ဓာတုပစ္စည်းကက်မီကယ်အဲလီမန့်တစ်ခုဖြစ်တယ်စားနဲ့ဆိုဒီယမ်များလုံးတဲ့အစားအစာကိုဆိုဒီယမ်များနေတာကိုတွေ့ရတယ်အသင့်လောက်ထားတဲ့တန်ဖိုးနဲ့ဆိုဒီယမ်ရှိရာမီလီဂရမ်ထက်ပိုများနေတာကြောင့်တွေးရိုးကိုကိုဆိုးစေပါတယ်ဒါမှတ်တော့စားနဲ့ဆိုဒီယမ်စော့ဒ်အန်ဆိုဒီယမ်စားနဲ့ဆိုဒီယမ်ကိုတွဲသုံးမိမဲ့တစ်ခုနဲ့တစ်ခုမကြူပါဘူးစားရဲ့ဓာတုဗေဒနာမေကဆိုဒီယမ်ကလိုရိုက်ဖြစ်ပါတယ်တဘာဝမှာအများပြတွေ့ရတတ်တဲ့ခရစ်စတယ်ခရစ်စတလိုက်ကွန်ပေါင်း
American Lumuroha, Tanego Satone, Sodianga, Donong Lea Milligram T. Pinny Tabar. A chosoe, did it Nasajo Sadon Dubiga, the PB Pomia Larao, Piava. Number Lee, no, make. No ma diga yan in a mineral, calcium pipare. A note quema, a see, 10 milligram pound mare. Saturated fat ka ro 9 milligram pa win ma le. Ehi saturated fat ka nalo yoga wu phit si ba le. Tui ro wu po so si ba. Number 5 takwa di sa yi se. Pickle cucumber. Takwa di go ta shi ao sa yi sing tha ba le. Takwa di talo ma sodium 300 milligram pa win ni ba le. Takwa di go upama pe tha bi me. Sa yi sing tha le a sa taw a long a chou win ne so la go ti tha si jin ba le. Number 6, well drawn sausage. Well drawn, so like that, well drawn, the cool level, join the loop, you saw this. Number 7, well drawn, being jail drawn, bowing mare,
အထဲမှာထည့်သွင်းတဲ့အသားတွေကတော့ကြိတ်သားတွေဖြစ်တာကြောင့်ဝတ်သားရှိတယ်လို့အမဲသားလည်းရှိတယ်ကြက်သားလည်းရှိတယ်အသားအဲ့လိုလိုကြိတ်ကြတာကိုတွေ့ရတယ်အဲ့ဒီဝဲဦးကြောင့်ဆော့စိတ်မှာတာရှိခံမှုအတွက်စားများစွာပါဝင်နေပါတယ်တွေးလို့ဖြစ်နေသူအတွက်အန္တရာယ်ရှိတဲ့အစားအစာမျိုးဖြစ်ပါတယ်ညမခုနဲ့တကြားရှုဂါတကြားစားတာများရင်ကိုယ်လေးကျိန်တက်လာတဖြည်းဖြည်းဝါလာနောက်ပိုင်းတွေးလို့ရှိလာ တွေးရောယောဂဟာဝါလွန်သူတွေကိုယ်လေးကျိန်တိုးလာသူတွေမှာအဓိကဖြစ်တာကိုတွေ့ရတယ်။ကျန်းမာတဲ့ဘဝမှာတကြားကိုကန့်သက်စားဖို့လိုပါတယ်။အမေရိကန်ကျန်းမာရေးဌာနရဲ့အဆိုအရယောက်ျားတွေကတနေ့ကိုတကြားလက်ဖက်ရည်စွန်း၆ဆွန်းသာစားသင့်ပါတယ်။မိန်းမတွေကတနေ့ကိုတကြားလက်ဖက်ရည်စွန်း၉ဆွန်းသာစားသင့်ပါတယ်။နံပါတ်၈မကောင်းတဲ့အစီအမျိုးမျိုး transfat and saturated fat ဒါမှမဟုတ် trans and saturated fatty acid လို့လည်းခေါ်ပါတယ်အသားရဲ့အစီနဲ့နို့အစီတွေမှာတွေ့ရတတ်တယ်ပြည့်ဝစီ saturated fat ကိုတိရစ္ဆာန်တွေရဲ့အသားကရတဲ့အစားအစာတွေမှာတွေ့ရတယ်ဥပမာအမဲသားဝက်သားကြက်သားအစီမထုတ်ထားတဲ့နို့နဲ့နို့တဲ့ပစ္စည်းတွေမှာအများအားဖြင့်တွေ့ရတတ်တယ် transfat and saturated fat နှစ်မျိုးစလုံးဟာမကောင်းတဲ့ကိုလက်စထရော LDL ကိုတိုးစေပါတယ် အဲ့ဒီမကောင်းတဲ့ကိုလက်စထရောဟာသွေးကြောတွေကိုပိတ်စေတယ်သွေးရိုးယောဂါကိုဖြစ်စေတယ်နှလုံးယောဂါကိုဖြစ်စေတယ်ဒါကြောင့်သွေးရိုးယောဂါတွေအတွက်စီကြောအစားအစာဥပမာအားဖြင့်အာလူးကြောကြက်ကြောတို့ကိုရှောင်သင့်ပါတယ်ကြက်ရဲ့အရေးပြားဟာ saturated fat အမြောက်အများပါဝင်နေပါတယ်နံပါတ်၉ daily meat ဆိုတာစူပါမားကတ်တွေမှာရှိတဲ့အသင့်လုံး စားစရာတွေရောင်းတဲ့ဌာနကိုပြောတာပါတကယ်တော့စားကိုများများစားတာဟာသွေးရိုးဖြစ်စေတဲ့အကြောင်းရင်းတစ်ခုဖြစ်တယ် daily အစားအစာဖြစ်တဲ့အသားညပေါင်မှု sandwich ကိုစားလိုက်တာနဲ့တင်းရဲ့ခန္ဓာကိုယ်ထဲကို sodium အပိုဝင်ရောက်သွားပြီလို့ပြောနိုင်တယ်နှာအောင်စအသားတွေမှာ sodium 600 mg ပါဝင်ပါတယ်တာရှည်ခံအောင်လုပ်ထားတဲ့အသားတွေအစားအစာတွေတိုင်းမှာ sodium နဲ့လုပ်ထားတာဖြစ်ပါတယ်နံပါတ် 30 အေးခဲထားတဲ့ပီဇာ frozen pizza ပီဇာဟာအမေရိကန်မှာတော့အလွယ်တကူစားလို့ရတဲ့ဈေးမကြီးတဲ့အစားအစာတစ်မျိုးဖြစ်တယ်တယောက်စားပီဇာမှာ sodium 1000 mg ထက်ပိုနေပါတယ်ပီဇာမှာနုတ်ထွက်ပစ္စည်းဖြစ်တဲ့ဒိန်ကဲတွေလည်းအများအပြားပါဝင်ပါတယ်အငံတက်ပိုကဲနေတဲ့ခရမ်းကျင်သီး salty tomato sauce တွေကြောင့်သွေးတို့ကိုကိုဆိုးစေပါတယ်ဒါကြောင့် pizza သွေးရိုးယောဂါတဲ့တွေအတွက်ရှောင်သင့်တဲ့အစားအစာတစ်မျိုးဖြစ်ပါတယ်သွေးရိုးဝေဒနာတဲ့တွေအတွက်ရှောင်သင့်တဲ့အစားအစာရှိသလိုစားသင့်တဲ့အစားအစာလည်းရှိပါတယ်သွေးရိုးဝေဒနာတဲ့စားသင့်တဲ့အစားအစာကိုအကျဉ်းပြောရမယ်ဆိုရင်နံပါတ် 1 fruit တွေကိုများများစားပေးပါဥပမာပန်းသီးအပယ် ငပြောသီး banana strawberry တို့ကိုများများစားပေးပါနံပါတ် 2 ဟင်းသီးဟင်းရွက်များ vegetable များများစားပေးပါဥပမာ တန်ကော်ပီစိမ်း broccoli ပဲလောက်ရှိ green bean မုန်လာဥနီ carrot တို့ကိုများများစားပေးပါနံပါတ် 3 အစိအစံ nut ကိုများများစားပေးပါ almond seed တိကျစေ walnut တို့ကိုစားပေးပါနံပါတ် 4 ပဲမျိုးမျိုးနဲ့အစိအများ legume and seed ကိုစားပေးပါဥပမာ ကြောက်ကပ်ပုံပဲ kidney bean ပဲနီလေး lentil နေကြာပန်းအစိ sunflower seed တို့ကိုစားပေးပါနံပါတ် 5 ဂျုံနဲ့လုပ်ထားတဲ့အစားအစာများ whole grain ကိုစားပေးပါပုံစံအမျိုးမျိုးလုပ်ထားတဲ့အီတလီခေါက်ဆွဲကြောင့် whole wheat pasta ဆန်လုံးညို brown rice နဲ့ oat meal ကိုစားပေးပါနံပါတ် 6 အစီလျှော့ထားတဲ့နို့နဲ့နို့ထွက်ပစ္စည်းများ low fat dairy ကိုစားပေးပါအစီလုံးဝလျှော့ထားတဲ့နို့နဲ့ fat free milk အစီလျှော့ထားတဲ့ဒိန်ကဲ reduced cheese ကိုစားပေးပါနံပါတ် 9 protein ဓာတ်ပါတဲ့အစာအစာ lean protein ကိုစားပေးပါ lean protein ဆိုတာအစီစုစုပေါင်း 30 g ထဲမှာပိုးတဲ့အစာအစာကိုခေါ်ပါတယ်ဥပမာအရေးပြားမှာပါတဲ့ကြက်သား skinless chicken ngaa fish တို့ဖြစ်ကြပါတယ်အရွယ်ရောက်တဲ့လူတိုင်းဟာသွေးပေါင်ခြင်းကိုအပတ်စဉ်တိုင်းသင့်ပါတယ်အပေါ်သွေး systolic က 120 နဲ့ပြီး အောက်သွေး diastolic က 80 နဲ့နည်းရပါမယ် 120 by 80 millimeter mercury ထဲနည်းနေဒါဟာပုံမှန်သွေးပေါင်ခြင်းလို့ပြောနိုင်တယ်အများအားဖြင့်အပေါ်သွေး systolic က
140 တဲ့ ပိုပြီး အောက်သွေး diastolic က 90 တဲ့ ပိုရင် သွေးထိုး ရှိပြီ လို့ သတ်မှတ် လို့ ရပါတယ် 140 by 90 mmHg အားလုံးကို အနည်း ချုပ် ပြောရရင် သွေးထိုးကို ဖြစ်စေ တဲ့ အစားအစာကို ရှောင်ပေးပါ ကျန်းမာတဲ့ အစားအစာကို စားပေးပါ ပုံမှန် လေ့ကျင့်ခန်း လုပ်ပါ သွေးထိုး ရှိခဲ့ရင် ဆရာဝန်ညွှန်ကြားချက်နဲ့ သာ သွေးကြာစီကို တောက်ပါ လို့ မှတ်ကျင်ပါတယ် အစားအစာကိုကြည့်ရှုအားပေးတဲ့အတွက် ကျေးဇူးတင်ပါတယ် နောက်နောက်လွယ်လွယ်ကူကူကြည့်ရှုနိုင်ဖို့အတွက် subscribe ကိုဒီကြိမ်နှိပ်ပေးထားပါလို့ မြတ်တရရခံပါတယ် like နဲ့ share ကိုလည်းနှိပ်ပေးစေချင်ပါတယ် လူသားအားလုံး လွတ်လပ်ပျော်ရွှင်တဲ့ဘဝတွေကိုပိုင်ဆိုင်ကြပါစေလို့ဆုတောင်းလိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ် Have a great day